အားလုံးပဲမင်္ဂလာပါအခုကျွန်တော်ရောက်နေတဲ့နေရာလေးကတော့မကွေးတိုင်းကုညီမြို့နယ်ကုညီရွာသေးရွာအနောက်ဘက်ကြီးကျွန်းရွာရဲ့မြောက်ဘက်ပြည်ဖြစ်ပါတယ်ဒီကမှာရိတ်သိမ်းကျွလစ်သမားအသုံးပြုနေကြသလိုအခုလိုမျိုးလက်နဲ့ကောက်ရိတ်တဲ့လူတွေလည်းရှိပါတယ်လက်နဲ့ရိတ်တဲ့ကောက်ရိတ်ဆိုရင်ဘာသာအတွက်ပုံပြီးအဆင်ပြေတယ်လို့ပြောရပါတယ်စနေရည်တဲ့ကောင်းဆိုရင်ဘာသာအတွက်သိအဆင်ပြေလို့ပြောရပါတယ်အခုရည်ညွှန်းတဲ့ကတော့60ပါသူတို့အဖွဲ့ဟာအားလုံးမှာ70လောက်ပါပါတယ်ဒီလေစနေစနေနောက်အီးမေးလ်လို့တော့သိရပါတယ်ကောက်ရိုက်တဲ့နေရာမှာလည်းဈေးအမျိုးမျိုးရှိတယ်လို့သိရပါတယ်ယူနှုတ်ကောက်ဆိုင်တဲ့ဈေးကတမျိုးဓာတ်ရိုက်ကတမျိုးဖြစ်ပါတယ်ဓာတ်ရိုက်မှာတော့မှလက်ပေါက်နဲ့ချောင်းဆူလာနဲ့တူတူမျိုးရှိပါတယ်ဒါကတော့ဓာတ်ရိုက်စကင်းပဲဖြစ်ပါတယ်ဘွန်းလုံးကောက်တိုက်တဲ့လေကတေးကကို6000ကျပ်ခန့်လို့ပြရပါတယ်။ဓာတ်ရိုက်မှာချောင်းဆွဲတာက1000ကျပ်ခန့်ဖြစ်ပြီးလက်ပေါက်ကတော့1600ကျပ်ခန့်ရှိပါတယ်။ကောက်ရိုက်ဒီမှာညာရဲ့ဒီစားတမင်းတူတွေဖြစ်ပါတယ်။ကောက်ရိုက်တာဟာလက်ကူလာတဲ့အလုပ်တစ်ခုတော့မဟုတ်ပါဘူးလက်ကူတစ်စင်းပြမှလည်းကြောက်ရပါလေအဲ့ဒါထက်အရေးကြီးတာကတော့ငွေအနေရပါကောက်ရိုက်တဲ့နေရာမှာငွေမွေးကိုအများစုတွေ့ရတတ်ပါတယ်အဲ့ဒါကြောင့်အသက်အန္တရာယ်ရှိရပါလေ